买槟榔吗？没啊。买槟榔吗？谁也是呀。这包都对价了，来讲。好吧，老太太，老太太，这边啊来，准备进入这包。OK， 我是 OK， 是。这包来，这包我们那边在槟榔街这边来整嘛。OK 吧，老太太，我来报名。地图，这条路地址啊，八里堡嘞。OK。这条路地图是啊，八里嘛，老太太啊，高山的，不少的。OK。老太太嘞，咱后面嘞是在六安县。OK。这条路里啦，跟家里头。OK， 我是。哦，每天阿片嘞，一手来都。OK。哎，老刘的阿弟考察嘞，这种出门稳当没的。OK。比如刘的娘家老胖子钱嘞。OK。老张在地里还没落过，人家这个老的算牛的光咯。OK。哎，老刘在海沃咯，他说娘在地下避雨。OK。老刘在海巴地嘛，这边乌索汉伊拉嘞，希望今年先说这种地下。OK。这真是一系列啊，多嘞。OK。老刘在海第一个叫嘞，你那个东家。OK 是，我这帮如果巴蒂机场弄完，真的机场了嘛是。OK。这帮顾客喏，做在这间巴蒂，属于标标名，这帮也人家一路搞感觉就安那话了是。OK 吧。这个人家咯，人家一说这乌江钓竿的路路没有，喏，这帮如果三块没收弄完，这帮如真的块嘛是。哎，真嘛，这帮如果巴蒂机场真的这帮如果三来钱嘛，那不他妈玩喏，这帮如果巴蒂也不是用市面钱来玩喏。哎，那里嘞，这帮如果真玩的巴蒂。ผู้นี้เจญญะได้ดูเนี่ยปัญญาชาติปอนเนาะจม้าไว้ปู่จ้ะเอ้ยปีโลชิยเนี่ยจม้ารู้ว่าปาร์ตี้เพียงอย่างนี้ปองตีเจ๋มมาเลยจ้ะอัญญาชาติอ่ะจี้ปีโลชิยจม้ารู้ว่าก้าวลงขึ้นเอาจม้ารู้ยิ้มสวยเลยจ้ะโอเคแล้วเราเนี่ยมาเจ็บป่ะใช่โอเคไอ้เจ้ามาดุติยาดุติยาเราไปเลยส่วนเช่นปาร์ตี้ที่สองเช่นป่ะปาร์ตี้ว่าพอเช่นพ่อปู่เจ๋มใช่ป่ะโอเคป่ะไอ้ปาร์ตี้พ่อปู่เจ๋มที่อยู่จม้ารู้ว่าจู่ก็
party count on. Solution in Tamaru Kunalaja, they were. Women Mount Warrior of the Patamara to a DSE 13 and Nibioma, Jamse Machine. Jamse and Nibioma, Tatamaro, who booty local, and then the same now local. A Piloche would eat an ayah. And would eat an abbey to a change aroma, a CY no man shape. A Jamana came in any other tomorrow. ยังคงซีวายแต่ก็ตัดแต่ป่ะเนาะตัดแต่เฉยมาซีมาซีวายซีมาคันไว้หมดมหาวิทยาลัยเนาะโรงเรียนเนี่ยเซสชั่นเนี่ยป่ะเนาะการศึกษาที่อ่ะขึ้นไปใช่ไอ้เฉยมาเราซีวายลงงานเสร็จขึ้นนี่พี่เราซวยอ่ะลงกันเนี่ยนะอยู่ที่ซีวายลงงานเสร็จขึ้นนี่พี่เออแล้วမျိုးเนี่ยพี่โลชั่นนับไปเนาะ MBA ပြီးတော့အဲ့အဲ့တဲမှာလဲဟိုကျွန်တော်တို့ဒီဘုရားတက်ကြီးကဖောင်ဒေးရှင်းမန်းနေနဲ့လုပ်ခဲ့ပြီးတော့မှာဆယ်နှစ်လောက်လုပ်ခဲ့ပါတယ်အဲ့ဒီ MBE ตุ้ยเนี่ยว่าพอเสร็จบวชชะตาหมู่ป่ะเนาะจมารัวหลุเตี่ยวหมู่จี้เลยสว่าทีบลาบลาบหัวพอตุ้ยจုံนี่ရှိတယ်ဘဝအတွေ့အကြုံလုပ်ငန်းအတွေ့အကြုံပေါ့เนาะပြီးလို့ရှင်သူဘဝဖြတ်သားမှုအဲ့ပြီးလို့ရှင်ဘဝဘလောက်စုံနေလဲပေါ့เนาะနောက်ဘာအတိတ်ပညာတွေအတတ်ပညာတွေလေ့လာခဲ့လဲပေါ့เนาะဒါတွေကိုကျမတို့ကကြည့်တယ်ပေါ့အဲ့ပါတီမှာတော့ဥပ္ပမောင်ထွန်းဒီဘုရားတက်လဲဖြစ်တယ်ပေါ့ပါတီ
ီကြရှိတဲ့ပါတီပေါ့ရှင်အဲ့လိုတည်ဆောက်မယ်ဆိုတော့ကျမတို့ပါတီအတွက်ကိုပညာရှင်တွေရဲ့အခမ်းအနားတိတ်အရေးကြီးပါတယ်ရှင်ဟုတ်ကဲ့ပါအဲ့ကြတော့ကျမတို့လည်းပညာရှင်တွေကျမတို့ဝိုင်းကူတယ်ပေါ့နော်ဆရာကြီးဦးမြင့်တို့လိုပုံပေါ်ပါတော့ဦးစီးပြောမှာပညာရှင်တွေကကျမတို့ဝိုင်းကူပြောမှာကျမတို့မူဝါဒမူပေါင်းနေကျမတို့ရေးဆွဲပေးပါတယ်ရှင်အဲ့လိုရေးဆွဲတဲ့အချိန်မှာဟိုမေးစရာတစ်ခုရှိတာကတော့ဟိုဘယ်ပါတီကမူဝါဒမရှိလို့လဲပေါ့နော်ဒါမှမဟုတ်ဘယ်အစိုးရမူဝါဒမရှိလို့လဲအဲဒီလိုလဲမေးလို့ရတာပေါ့ရှင်တကယ်တမ်းကျတော့မူဝါဒတွေတော့ရှိကြနိုင်မယ်ဒါပေမဲ့ဒီမူဝါဒတွေဘယ်လိုရေးဆွဲတာလဲဆိုတာ
กว่าชาติใช่ไหมใช่เจ้าว่าเราเต็งเต็งลงอยู่เนี่ยดีดีซีวายปัญญาเชนีซีวายตุเตติเนี่ยอุซีบิโอมาเจ้าว่าเราที่พี่ดูลูลูเนี่ยชาเรมาเจ้าว่าเราตุเตตนาเนี่ยพี่บิโอมาเนาะตุเตตนาด้วยชีเจติปอนะพี่ดูเรียนนี่เซนบอกว่ามาดูเลยพี่ดูลูลูนี่เซนเซนของมัวมาเลยแค่แค่เรียนมาเลยเนาะพี่ดูลูลูเบลลี่นี่นะมาเลยพี่ลูเชนเจ้าว่าเราใจดีทุกคนเนาะธรรมะมุโลษิณจิตตะไล่ปอนะใต้เนี่ยพี่เนี่ยไล่อาตาเจอาเนเจเตียมาเลยปอนะมาดาริจมารุอ่ะเล่นละต้องตัดภิยมาซ้วยท่าได้ดีอถอกท้าบ่มูดีพี่ซ้วยท่าได้จมารุมูวาระนี่ဖြစ်ပါတယ်ဆိုแล้วจ้ะรอจมารุอังกฤษดูတော့ဒီ evidence based policy making ปอนะจมารุอ่ะดาวหลุดตาဖြစ်ပါတယ် evidence based ปอนะဟုတ်တယ်ရှင်ตลอดแล้วဒီมาဒီ party เนี่ยปอดิဒီ new shape ของ party เนี่ยสาวไปได้มาဒီมูวาระนี่อันนี้ที่ผมว่าเนี่ยพาครับครับตลอดเลยติปิสงสงเนาะเรายืนน่ะช่วยอ่ะครับครับเออโดยเฉพาะเนี่ยอ่ะที่ซีมายีกูเนี่ยอุสานเลยขึ้นเนี่ยกูเนี่ยปาร์ตี้อยู่อุสานเลยขึ้นครับครับครับฉะนั้นเนี่ยพอเลยสิทธิ์ว่าได้มาเลยทุกข์อ่ะก็อีก้าวส่งไปที่ตัวนี้อ่ะเราไหนก็ที่ทางในเนี่ยมาซีมายีอุสานบล็อกอี้จริงป่ะเนี่ยไอ้อะไรมาတော့ก้าวส่งเนี่ยอี้ตัวอ่ะเยี่ยงจริงๆโหจม่าเฉยဟုတ်ကဲ့ကျွန်တော်ဥပမာလေးတစ်ခုပြောချင်တယ်ပေါ့ဒီမှာစင်ကာပူလိုမျိုးတိုင်းပြည်ပေါ့ဟုတ်ကဲ့ဟိုဟာပေါ့အနည်း50ကျော်လောက်ရှိပြီပေါ့နော်ဒီစင်ကာပူဆိုပြီးတော့မှတုတ်တက်တာပေါ့နော်ဟိုတက်တာအဖြစ်ပေါ့နော်အဲဆိုတော့ကျွန်မနဲ့ရွယ်တူတော့ပေါ့ဆက်စွန်းစွန်းတော့အဲဆိုတော့ကကြတော့စင်ကာပူလိုမျိုးတိုင်းပြည်မှာတငါရွာလေးကျွန်တော်တို့ဓာတ်ပုံတွေလည်းမြင်ပြီးတော့အရင်ကတငါရွာလေးနဲ့ဘာမှဟိုမြေဧရိယာလည်းနဲတယ်ပြီးလို့ရှိရင်ဘာဟိုဟာပေါ့အရင်မြစ်တွေမှမရှိဘူးပေါ့နော်ရိုးရိုးကျွန်းသေးသေးလေးပေါ့နော်အဲ့လိုမျိုးတိုင်းပြည်ကိုအခုချိန်မှာတော့နတ်ပုံနတ်နန်းတမျှပေါ့နော်ဟိုကြီးပွားတိုးတက်သွားအောင်ဥဆောင်လဲဆိုတာဒါခေါင်းဆောင်ရဲ့ဟိုဟာပေါ့ဟိုအရေးကြီးမှုကိုဒါပြတ်သွားတာပေါ့နော်ဆိုတဲ့အခါကျတော့ကမ္ဘာမှာနိုင်ငံတွေအများကြီးရှိတယ်အဲခေါင်းဆောင်မှုကောင်းတဲ့တိုင်းပြည်တွေကကြီးပွားတိုးတက်ပြီးတော့မှခေါင်းဆောင်မှုမကောင်းတဲ့တိုင်းပြည်တွေကဟိုဟာပေါ့အားနည်းနေတာပေါ့နော်အားနည်းနေတယ်ဥမာထားပါတော့ကျွန်တော်တို့မြန်မာနိုင်ငံလို့ပြောရင်အကျမတို့ကတယံဇာတကျွယ်ဝပါတယ်ရှင်။မြေတယံဇာတရေတယံဇာတပေါ့နော်။ပြီးလို့ရှိရင်ကျမတို့တကယ်သစ်တော်တယံဇာတပြီးလို့ရှိရင်ကျမတို့ဟောပါရှင်ဒီတတ္ထုတွင်းလိုမျိုးနော်တတ္ထုမျိုးစုံကြောင့်ရဲ့ယန္တနာပေါ့နော်။စသဖြင့်ပြောချင်တာပြောကြည့်လိုက်ကျမတို့မှာမရှိဘူးဆိုတာရှားတယ်ပေါ့နော်။အဒီလိုတယံဇာတကျွယ်ဝတယ်နော်လူသားလူတယံဇာတပေါ့နော်။လူသားရင်းမြစ်တွေကျွယ်ဝပဲမဲ့လေ။ကျမတို့တိုင်းပြည်ကအခုထက်ကြီးပေါ့နော်။အာဆီယံ7နိုင်ငံမှာဆိုတာနောက်ဆုံးမှာဖြစ်နေတဲ့အခြေအနေအကြောအဲ့ဒါခေါင်းဆောင်မှုနဲ့ဆိုင်တယ်လို့ကျွန်တော်ထင်ပါတယ်။အကြတော့ခေါင်းဆောင်မှုအရေးကြီးလားဆိုတော့ခေါင်းဆောင်မှုဆိုတာတိုင်းပြည်တစ်ခုကြီးကိုဖွံ့ဖြိုးတိုးတက်လိုက်အောင်ဟိုတောင်းအောင်လှုပ်လိုက်လို့ရတယ်ပေါ့နော်ဒီခေါင်းဆောင်။ကြောင်းလဲနိုင်တယ်ပေါ့။ကြောင်းလဲတော့နိုင်တယ်ရှင်။အဲ့ခေါင်းခေါင်းဆောင်မှုကတော့တော်တော်အရေးကြီးပါတယ်ရှင်။ဟုတ်ကဲ့ပါ။ဟိုကျွန်တော်နိုင်ငံပါလဲပေါ့လေ။အဲတချို့တွေကလည်းအဲပြောကြတာတော့ပေါ့လေ။အဲခေါင်းဆောင်မှုရှိပေမဲ့နောက်လိုက်တွေကမကောင်းဘူး။အဲကျွန်တော်ကတော့ဒီဟာလေးကိုတော့ကျွန်တော်အသိဉာဏ်မခံဘူး။ဟုတ်ကဲ့ကျွန်တော်ကတော့အရာရာဘာလို့အင်္ဂလိပ်လိုပြောရတော့ every rise and fall depends on leader nothing but the leader ။အောင်မြင်မှုကြာဆုံးရင်းအားလုံးကခေါင်းဆောင်တွေပဲဆိုင်နေတယ်။ဟုတ်ကဲ့ကျွန်တော်ကဒီလိုပဲမြင်ပါတယ်။ဒီလိုကံဖြေရတာကျေးဇူးတင်ပါတယ်။ဟောဒေါ်လာခိုင်ရဲ့ပါတီဝင်တွေကိုဟုတ်ကဲ့ခေါင်းဆောင်ရည်သွေးပြည့်တော့ပါတီကဘယ်လိုပြုစုပြောထားတယ်ပါလဲ။ဟောကျွန်တော်တို့ပါတီကတော့သက်တမ်းမှုနဲ့ပါတီပါရှင်။ဟုတ်ကဲ့ပါဗျာ။အဲကျမတို့ပါတီက2019အောက်တိုဘာ23ရက်မှာကျမတို့ကပါတီမှတ်ပုံတင်ကြတယ်ဆိုအဲ့နောက်ပိုင်းမှာကျမတို့ကပါတီကိုပြည်သူနဲ့မိတ်ဆက်ပြီးတော့မှပါတီဝင်တွေစပြီးတော့စုဆောင်းတယ်ပေါ့နော်စုဆောင်းတော့အဲတက်တာအဖြစ်8လပဲရှိပါသေးတယ်ရှင်ဟုတ်ကဲ့ပါအဲ8လအတွင်းမှာတော့ကျမတို့ကနံပါတ်1ကတော့ကျမတို့ပါတီကလူထုတယောက်ချင်းစီရဲ့လူရေးကန်ရေးအရေးသွေးသူ့ရဲ့ဘဝဖြတ်တန်းမှုအတွေ့အကြုံပေါ့နော်ဘဝအတွေ့အကြုံလုပ်ငန်းအတွေ့အကြုံသူ့ရဲ့သင်ကြားတာမျိုးပေါ့နော်ဒါလေးကိုကျမတို့ကတံပိုးထားပါတယ်ရှင်။အဲ့ဒါကြောင့်မလို့ကျမတို့ပါတီအနေနဲ့ပြောလို့ရှိရင်တော့လူသားရင်းမြစ်ကိုဟိုတံပိုးထားတဲ့ပါတီဖြစ်ပါတယ်။အရေးသွေးရှိပြီးသားလူကိုကျမတို့ကတာဝန်ပေးမိအောင်ပေါ့နော်။အရေးသွေးရှိပြီးသားလူရွေးပြီးတော့မှတာဝန်ပေးအောင်ပေါ့နော်။ဟောဒါတာဝန်ပေးတာလေးကိုကျမတို့ကပါတီရဲ့မူဝါဒအနေနဲ့ချမှတ်ထားပါတယ်။နောက်ဆုံးဒီပါတီတည်ထောင်ရင်းပြီးနောက်ဆုံးရည်ရွယ်ချက်ကဘာလဲဆိုလို့ရှိရင်တော့ကျမတို့တိုင်းပြည်တည်ဆောက်တဲ့နေရာမှာဒီတိုင်းပြည်တိဆောက်ရေးမှာပါဝင်လိုကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေလူမှန်နေရာမှာနဲ့ပါဝင်နိုင်အောင်ကျွန်တော်တို့ကြီးရွယ်ပြီးတော့မှတိဆောက်ခဲ့တာဖြစ်ပါတယ်ရှင်။အဲ့တော့ဒီကနေ့လူမှန်နေရာမှာလို့ပြောသွားပါဦး။ဟုတ်ကဲ့ပါရှင်။အဲ့တော့ကျွန်တော်ကအဲဒီကြံအရာတစ်ခုပါပေါ့နော်။ဟုတ်ကဲ့
်ကဲ့ပါရှင်ကေးများပေါ့လေသူတဲ့ကံဦးဆောင်ပြီးတော့အစိုးရဖွဲ့ဖွဲ့ရခဲ့ရင်ပါတီရလူတွေကိုဦးစားပေးမှာလားအဲ့လိုမှမဟုတ်လို့ရှိရင်တကယ်တချမ်းပြီးတော့လုံနိုင်ကြိုင်နိုင်တဲ့အရေးချင်းရှိရဦးစားပေးမှာလားအကျဉ်းစုတင်ပါလို့ရှင်မေးတဲ့အတွက်ကျမအခုဆိုလို့ရှင်ကျမတော့အစိုးရဖြစ်သွားခဲ့ရင်ဆိုတော့ကျမအစိုးရလည်းမဖြစ်သေးဘူးပေါ့ဟုတ်ကဲ့ပါမဖြစ်သေးဘူးနောက်တစ်ခါကျတော့ဒီ2020ကတာထွက်ဖြစ်တော့အစိုးရဖြစ်မယ်မဖြစ်မယ်ကတော့မဖြစ်ဘောပုံများတယ်ဟုတ်ပါလားပုံများတယ်ဒါပေမဲ့ကျမကလုတ်ပိုင်ခွင့်ရှိမယ်ဆိုတဲ့သဘောပေါ့နော်ဆိုလို့ရှင်ဆရာခုနမေးတဲ့မေးခွန်းကတော့တကယ်လို့သာပေါ့နော်ဟိုတာဝန်ကြီးကြီးတစ်ခုယူရမယ်ဆိုလို့ရှင်ဘယ်လိုမျိုးပါတီတွင်းရလူဆွဲတင်မှာလားအပြင်ကလူလားဆိုလို့ရှိရင်တော့နိုင်ငံအရေးလို့ပြောလို့ရှိရင်တော့နိုင်ငံရဲ့အရေးပေါ့နော်ကိုပါတီတွေကတော်တဲ့လူလဲဟိုတော့ပါပေါ့နော်သူလုံနိုင်တယ်လားဒီလောက်တာဝန်ပေးရမယ်အဲပြီးလို့ရှိရင်ဒီအပြင်မှာနိုင်ငံသားပေါ့နော်ဒါဟိုပါပေါ့တကယ်လို့အစိုးရသာဆိုလို့ရှိရင်တော့အများနဲ့သက်ဆိုင်တဲ့အဖွဲ့အစည်းဖြစ်သွားတာပေါ့နော်ဒီတိုင်းပြည်လုံးနဲ့သက်ဆိုင်တဲ့ခါကျအဲ့ဒါမျိုးဆိုလဲကျွန်တော်တို့အပြင်ကနေပြီးတော့မှကိုပါတီတွေမှာမရှိတဲ့အရေးသွေးတွေကိုပါတီတွေမှာရှိတဲ့သူတွေတဲ့ตาเล่นนี่ก็จม้าตัวยื้อเฉยมาဖြစ်ပါโอเคครับโอเคครับเออจนน้าแหละล่ะတော့ပေါ့ดิโอเคเอไดจีอี้เนี่ยปาร์ตี้อี้เนี่ยဆိုတော့ไดจีเนี่ยอี้อี้ล่ะဆိုတော့ตัวบ่เนาะมามา